အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေခုနကတော့ Premier League ကစနေနေ့ရဲ့အကောင်းဆုံးနေ့ကတပွဲဖြစ်တဲ့ Manchester City နဲ့ Arsenal တို့ရဲ့ပွဲကတော့ပြီးဆုံးသွားပြီ Manchester City ကတကူဂိုးမရှိနဲ့နိုင်တယ်ဆိုတော့ City တွေနဲ့ Arsenal ကို9ပွဲဆက်နိုင်ခဲ့သလိုသူတို့အနေနဲ့ Etihad ကွင်းမှာလည်းလုံးဝကိုမရှုံးနဲ့မှတ်တမ်း Arsenal တွေနေတော့ထိပ်သီး6သင်းနဲ့ရင်ဆိုင်ရတဲ့ပွဲတွေမှာ2015ခုနှစ်ထက်ဒီစန်တီကဆိုလာနဲ့ Olivier Giroud နောက်ပိုင်းမှာလုံးဝကိုမနိုင်ခဲ့တာလက်ရှိချိန်ဒီပါသူတို့မနိုင်တာ29ပွဲရှိပြီဒါပေမဲ့ဒီပွဲမှာနှစ်သင်းလုံးနဲ့ Guardiola နဲ့ Mikel Arteta ရဲ့ style of play ပြောင်းလဲလာတာတွေဘာတွေပြောင်းလဲသွားတယ် Arsenal သင်းမှာရောဘာတွေအားနေပြီးတော့ဘာတွေတိုးတက်လာခဲ့တယ် Manchester City ကရောဘလို့ပုံစံပြောင်းသွားခဲ့တယ်ပေါ့ဆိုတော့နံပါတ်1အနေနဲ့ Pep Guardiola အသင်းကဒီနေ့ပွဲမှာသူတို့ကသူတို့အားသားတဲ့ကစားသမားတွေအဓိကကစားသမားတွေအားလုံးကိုသူတို့ထုတ်ခဲ့တဲ့ခါမှာဂိုးသမားက Edison ဘယ်ချမ်းမှာတော့ဒီဘယ်လိုပြောမလဲသူကအခုလောဆယ်မှာ Kyle Walker ကိုစန္ဒဘက်ဖြစ် Ruben Dias နဲ့သူထားပြီးတော့မှဘယ်ချမ်းမှာတော့သူကNathan Ake right back မှာတော့ Joao Cancelo ကစားတယ်ပြီးတော့ကွင်းလေ3ယောက်မှာ Rodri ရှိတယ် Rodri ကိုကစားပြီးတော့ဒီ Rodri ရဲ့ Bernardo Silva နဲ့ဒီဘက်က Phil Foden အထောင်တိုက်စစ်မှုဖြစ်တော့ Sergio Aguero ပြန်ပါပြီးတော့ Riyad Mahrez နဲ့ဒီဘက်က Raheem Sterling ကစားတယ်ဒါက City က usual 4-3-3 ပေါ့ Arsenal ကတော့ 3-4-3 formation မှာဂိုးသမားကလန်တော့ဒီဘက်ကဘယ်နောက်ခံလူအဖြစ်စန္ဒဘက်3ယောက်ကဘယ်နောက်ခံလူဖြစ် Kieran Tierney Gabriel ပြီးတော့မှ David Luizဆော့ဘိုင်းတော့ကတော့ David Luiz ကအရာမှာဖြစ်ပြီး holding ပါပေမဲ့ holding ကလေ့ကျင့်နေတော့1 minute လောက်တဲ့ခါမှာ injury ဖြစ်သွားလို့ David Luiz ပါသွားတာဒီ wing back နေရာမှာ Bukayo Saka နဲ့တစ်ဖက်ကဒီ Hector Bellerin ဖြစ်တော့ကွင်းလယ်မှာတော့ Dani Ceballos နဲ့တစ်ဖက်က Granit Xhaka ဒီတိုက်စစ်ပါတော့ Aubameyang ကိုအထောင်ထားပြီးတော့ Nicola Pepe နဲ့ Willian ကစားတယ်ဒီပွဲကနည်းနည်းလေးခတ်တာကဘာလဲဆိုတော့ပွဲတက်မှာနှစ်သင်းလုံးကနီးဗျူဟာတွေဒီစနစ်တွေအများကြီးချိန်နေကစားမောက်တွေ position တွေအရန် movement လုပ်တယ်ဗျာ Arsenal ကကစားနေတန်းလက်နဲ့ Willian ကအလဲရောက်ပြီးတော့ Aubameyang က left back ကိုထွက်သွားပြီးတော့ Pepe က right back ပုံစံနဲ့သွားတယ် right wing ကပုံစံသွားတဲ့အချိန်မှာဒီ Manchester City ဆိုရင် Aguero ကအနောက်ကိုဒီးလာပြီးတော့ Raheem Sterling ကနံပါတ်10ပုံစံကစားနေတယ်ဆိုတော့ဒီပွဲတက်မှာအပြောင်းလဲတွေအများကြီးတွေ့ရတယ်ဒါပေမဲ့ Guardiola အသင်းကိုကျွန်တော်ချီးကျူးစရာတခုကပါတယ်အရင်တုန်းကသူတို့အသင်းကဂိုးပြက်တွေအများကြီးသွင်းတဲ့ CD မှုတ်တော့ဘဲနဲ့တကူလောက်ရရင်ပဲသွင်းကိုတကူလောက်ကိုပဲသူတို့ထိန်းကျင်တဲ့ CD မျိုးဖြစ်လာတယ်ထို့သဖြင့် Leicester ကိုဂိုးပြက်ရှုံးခဲ့တာတွေနောက် Wolverhampton နဲ့ပွဲမှာ struggle ဖြစ်ခဲ့တာတွေ Leeds United ပွဲမှာပေးခဲ့ရတဲ့ကိုကြည့်ပြီးတော့ Man City ကအရင်တုန်းက position base ball ကို base system ကိုကင်ခဲ့ပေမဲ့အခုနောက်ပိုင်းမှာသူတို့အနေနဲ့ပြောင်းလဲလာတယ်အခုကြည့်လိုက်ပြကျွန်တော်တို့ဒီ Manchester City ကဒီပွဲမှာ59ရာခိုင်နှုန်းပုံမှန်လို့ဆိုရင် Arsenal လို့အသင်းမျိုးကို Man City ကတတိုင်းနိုင်နဲ့ဖိထားနိုင်တဲ့အချိန်မှာ59-41သူတို့က total 13 shoot မှာ Arsenal က11 shoot target က Man City က9 Arsenal က3ဘာကိုပြောချင်လဲဆို corner ဆို6ပြောချင်တာက City ဟာအရင်တုန်းကပုံစံထက် Guardiola ဟာဒီ high scoring နဲ့ဂိုးပြတ်နိုင်တာတဲ့ ugly win ကိုသူနည်းနည်းလေးပုံပြီးတော့ချင်းကပ်လာပုံရတယ်ဗျဒီပွဲမှာကျွန်တော်ကြည့်ရတာ Aguero ပါလိုက်တဲ့အတွက်ကြောင့် Manchester City ရဲ့ဒီတိုက်စစ်ပိုင်းကတော်တော်လေးကိုအလုပ်ဖြစ်တယ် Riyad Mahrez အပိုင်ခွင့်ရေးတွေကိုဘန်လန်တော့စိတ်နိုင်ခဲ့သလိုတစ်ဖက်က Arsenal အသင်းကလည်းဒီဘယ်လိုပြောမလဲအခွင့်အရေးတွေအချို့ကိုဖန်တီးပေးနိုင်ခဲ့တယ်ဒါပေမဲ့ one moment concentrate lose သွားတဲ့အချိန်မှာ Raheem Sterling Arsenal ကိုအနိုင်ဂိုးသွင်းသွားတယ်အဲ့တလုံးနဲ့က Man City ကိုနိုင်စေတာဆိုတော့ Man City တင်ပါဒီနေ့ပွဲမှာဒီ Guardiola က Arsenal အသင်းက Aubameyang ရဲ့ channel တွေကိုဘောလုံးချပေးမှတည်တဲ့အတွက်ကြောင့် Kyle Walker ကို center back right wing right center back အဖြစ်ထားတာကအလားတူထားတာမဟုတ်ဘူး Kyle Walker က speed မြန်တဲ့အခါမှာ Aubameyang ချပေးတဲ့ဘောလုံးတိုင်းမှာသူကအမြဲတမ်းသူရှိနေတယ်ဒါ Guardiola ကိုချီးကျူးရမယ်တစ်ချက်အဓိကဒီတစ်ဖက်ကဘယ်လိုပြောမလဲလာပေါ်ဒန်ရသွားတာလေအဓိကသက်စာနိုင်ပေမဲ့ Kyle Walker အဲ့နေရာမှာကစားတာမှာ Walker ဟာတော်တော်ကို cover လုပ်နိုင်တယ်ဒီတစ်ချက်က Walker ဟာတော်တော်လေးနောက်ဒီပွဲမှာ Manchester City ရဲ့ hero က Edison ပဲ Edison ကတကယ် brilliant 3 save ဗျာတကယ် Arsenal အသင်းတေချာပေါက်ဂိုးရနိုင်မဲ့အခွင့်အရေး3ချိန် Aubameyang တစ်လုံးကန်တယ်ဗျာBukayo Saka တစ်လုံးကန်တယ်အပိုင်ဂိုးသွင်းခွင့်တွေကိုသူ save သွားတာတကယ်လို့များအဲ့အလုံးနေဗျာ Bukayo Saka 2ချိန်ဒီ Aubameyang က1ချိန်အဲ့3ချိန်ကိုသူလုံးဝ save သွားတာ Aubameyang လို့ဆိုကျွန်တော်တို့ကလူကျူမီတင်တာတကယ်တော့မကြုံဘူး onside ဗျာပြောချင်တာက Arsenal ဘက်ကလည်းဘန်လန်တော့လည်းတော်တော်လေးကောင်းတယ်တော်တော်လေး save ခဲ့တယ်ဒါပေမဲ့ one moment concentrate loss သွားတဲ့အချိန်မှာ Manchester City ဂိုးရသွားတယ်ဒါရှင်းပါတယ်ချန်ပီယံလို့အဆင့်တန်းမျိုးရှိတယ်ချန်ပီယံဆုကိုချင်းချောက်နိုင်တဲ့အဆင့်တန်းမျိုးရှိတဲ့အသင်းဒါတော့မှ Kevin De Bruyne မပါပေမဲ့ De Bruyne နေရာမှာကိုပဲအကောင်းဆုံးကစားသွားနိုင်တာက Bernardo Silva ပဲဒီပွဲကတသိန်းနဲ့က dominate မိနစ်အကုန်လုံးလောက်တာမဟုတ် Manchester City ကဒီမိနစ်20လောက်ထိကသူတင်ကိုတွေအပြန်လန်ကစားနေကြတာဒါပေမဲ့
Manchester City ကသူ့ moment လေးရလိုက် Arsenal ကပြန်ပြီးတော့ momentum ပြန်ရလိုက်နေဒီလိုလေးသွားနေတာဒါပေမဲ့ majority မှာတော့ Man City ကပို့ပြီးတော့ moment ရပါတယ်ဒီနေရာမှာ Arsenal ပြည်သက်တွေကတော့တော်တော်လေးစိတ်ပြတ်ကြမှာပါဘာလဲဆိုတော့သူတို့ကဘာကြောင့် attacking football ကစားကျွန်တော်ပြောသားပဲ Arsenal ဟာ Mikel Arteta လက်ထက်မှာသူ့ရဲ့ကစားပုံကိုပြောင်းမှာမဟုတ်ဘူးသူတို့ကြည့်လိုက်ဗျာဒီ Eddie Nketiah တို့ Alexander Lacazette တို့ဒီတိုက်စစ်ပိုင်းတွေသူထည့်လိုက်တယ် Thomas Partey တို့ထည့်လိုက်တဲ့တောင်သူ့ရဲ့ shape ကိုလုံးဝမပြောင်းဘူးဒီပုံစံနဲ့ပဲသွားတယ် Lacazette ကပို့ပြီး deep ကစားတယ်အခု Aubameyang ရှိနေတော့မှ Aubameyang ကဒီအစွန်ကိုထွက်ပြီးတော့ Willian ကိုထားတယ်ဒီနေရာမှာKai Walker ရဲ့ဒီပါနမှုနောက် Ruben Dias က50-50ခေါင်းတိုက်ဘောတွေအားလုံးမှာသူဥတာတွေကလည်းတော်တော်လေးကောင်းတယ်ဒါ Manchester City တဲ့နောက်ထပ် center back ကို signing ပဲဒါပေမဲ့သူတို့အနေထားရခါတိုင်းလိုဒီ game ကိုတခါလေးတတ်သွားနိုင်တဲ့ဒုတိယ killer game ကို killer goal ကိုသူတို့မသွင်းနိုင်ဘူးဒါဟာ Manchester City ဒီနေ့ရာသီမှာ struggle ဖြစ်နေတဲ့အချက် Leicester City နဲ့တော့ကလည်းသူတို့တကိုးရခဲ့တယ်သူတို့Wolverhampton တို့ကလည်းသူတို့ဥဆောင်ကိုရခဲ့တယ်သူတို့အနေနဲ့ Leeds United တို့ကလည်းသူတို့ဥဆောင်ကိုရခဲ့ပေမဲ့သူတို့အနေနဲ့ပြန်ပေးရတယ်အဲ့ဒါတွေကို City ကဖတ် Guardiola သင်ခန်းစာယူထားဖို့ရတယ်ဒီပွဲမှာသူ့အနေနဲ့ keep the ball position game ကောင်းကောင်းကစားပြီးတော့တက်နိုင်တယ်များအရန်ကြီးအတကုံမဖွင့်ဘူးဒီတိုင်းမှာ Raheem Sterling ရဲ့ movement လေးတွေကောင်းတယ်ဒါပေမဲ့ Arsenal ရဲ့ wing back တွေဖြစ်တဲ့ Kieran Tierney နဲ့ Hector Bellerin နဲ့တကောလေးကောင်းတယ်ဗျခုကြည့်လိုက်ဗျဒီဂိုးသမားဒီ Ederson ကဒီ man of the match ဖြစ် 7.45 နဲ့ရတယ်ဂိုးသမား Man City ရဲ့ဂိုးသမား man of the match ရတယ်ဆိုကြကတကယ်တော့ Arsenal ဟာအဲ့လောက်ကြီးမညံ့ခဲ့ဘူး crucial အပိုင်ဂိုးသွင်းခွင့်တွေကိုသူစေ့သွားခဲ့တာဒီဘက်မှာအမှန်တမ်းပြောနှစ်သိန်းလုံးအတွက်ဒီကျွန်တော်တို့ခါတိုင်းမြင်နေရသလိုမျိုးအများကြီးဂိုးသွင်းခွင့်တွေရတာတော့မဟုတ်ဘူးဒါပေမဲ့နီးပြွာပြိုင်အားပြိုင်နေတာ Arsenal ကလည်းအရန်ကိုဖေးရှက်ဖြစ်လို့တယ် Manchester City ရဲ့အမှားလုံးတာဒါပေမဲ့ဒီနေ့ပွဲမှာ Manchester City ကလုံးဝကိုအမှားမလုပ်ခဲ့ဘူးဒီ Arsenal ဘက်ကဒီတချို့အပိုင်းလေးတွေမှာသူသဖြင့်ပထမပိုင်းမှာ Reus Mahrez တော်တော်လေးခွင့်ရရတဲ့အလုံးကို Van Land တော့စေ့သွားတဲ့အပိုင်းတွေကလွဲရင်ဒုတိယပိုင်းမှာ Man City လည်းသူတို့အတွက် movement အဲ့လောက်ကြီးမရှိခဲ့ဘူးဒါပေမဲ့ပြောချင်တာက Mikel Arteta ရဲ့အသင်းကအခု Premier League မှာ Big Six လို့ခေါ်တဲ့အသင်းကြီး6သင်းကိုမနိုင်တာ2015ခုနှစ်ကနေ29ပွဲရှိပြီဒါဟာတော့သူ့အနေနဲ့အပြောင်းလဲရမယ်နောက်တစ်ခုကpositive အနေနဲ့ Man City မှာ positive အနေနဲ့ Ruben Dias ရှိတယ် Kai Walker ကိုလိုအပ်ရင် center back ကို right center back အဖြစ် switch ထားလို့ရတယ်ဒါကတော့ positive အနေနဲ့ Nathan Ake လည်းမဆိုးဘူးဒါ Manchester City နောက်အကောင်းဆုံး positive ကတော့ Sergio Aguero ပြန်ကစားနေတာဒါ Man City အတွက်အားလုံးကအချို့ပိုင်းလေးတွေက ugly win ဖြစ်ပေမဲ့ ugly win ဆိုတာသူတို့ regular usual နိုင်နေလို့၄ဂိုးပြတ်၃ဂိုးပြတ်အထူးသဖြင့် Arsenal ကိုနောက်ပိုင်းနိုင်တဲ့ပွဲတွေဟာ၃ဂိုးနဲ့အထက်တွေပဲ၃ဂိုးပြတ်၃ဂိုးပြတ်၃ဂိုးပြတ်နောက်၃ဂိုးတကူဒီလိုသွင်းနေတဲ့အချိန်မှာပထမဆုံးချိန်2-1 နဲ့ Premier League မှာနိုင်တာဒါဟာ Arsenal အတွက်အမှန်တိုင်းပြောပြီးအရင်တုန်းက gap ကိုတော့ cap နိုင်ပေမဲ့တမတ်လောက်တော့မရနိုင်သေးဘူးလီဗာပူးနဲ့လည်းသူတို့ကစားခဲ့ပြီး gap က close play သွားခဲ့ပေမဲ့နောက်ဆုံးပွဲပြီးကနေမှ Jota ကြောင့်2-2ဖြစ်ရမယ်ဒီ2-1နဲ့ပြီးရမှာစား3-1ဖြစ်သွားတယ်အခု Man City နဲ့ပွဲလေဒီတိုင်းပဲဒါပေမဲ့ပြောချင်တာကအရင်တုန်းကဒီ Arsenal အသင်းတွေဆိုရင်အခုလို Man City တို့ Liverpool တို့ဆို smash လုပ်ခံရပြီဆိုတော့ Arteta ရဲ့ trap process ကိုတော့ trust တင်တယ်ဒါပေမဲ့သူ့အနေနဲ့နည်းနည်းလေးတော့ attackingအပြောင်းလဲလေးလုပ်တဲ့ဒီနေရာမှာ Arsenal ဘက်ကအခုလောဆယ်ကြည့်ပြ Man City ကဆိုရင်ဒီ Ederson က 7.45 နဲ့ man of the match ရပြီးတော့ဒုတိယက Bernardo Silva တတိယက Ruben Dias တကယ်လည်းဒီ၃ယောက်ကတကယ်ကောင်းခဲ့တယ်ဒီဟိုဘက်မှာ Arsenal အသင်းမှာဒီ Arsenal ကလည်းအမှန်တိုင်းပြောရင်တသိန်းလုံးကအဲ့လောက်ကြီးတော့မညံ့ခဲ့ဘူးဒါပေမဲ့ရှေ့က Willian တို့ Aubameyang တို့တိုက်စစ်မှု၃ယောက်ကတော့နည်းနည်းလေးအားနေတယ်ဗျအခုလောဆယ်ကြည့်လိုက်ခါမှာ Arsenal ကလည်းဒီဂိုးသမားဘကာယိုဆာကာလေးတော်တော်လေးကောင်းတယ်သူလုံရီကိုင်းရှိတယ်အပိုင်ကိုသွင်းဝင်2ကြိမ်ရတယ်တစ်ကြိမ်ကတော့နည်းနည်းလေး half champ ပေါ့ဗျာနောက်တစ်ကြိမ်ကတော့အပိုင်ရတာဗျာအပိုင်ရတဲ့အလုံးတစ်လုံးရဲ့နောက် Kieran Tierney မဆိုးဘူးနောက် Gabriel solid ဖြစ်တယ်ဒါဘယ်လိုပဲဖြစ်ဖြစ် positive ယူလို့ရတယ်ဗျာအခုလောဆယ်မှာကျွန်တော်တို့ကြည့်တဲ့အခါမှာဒီ Arsenal အသင်းအနေနဲ့ဒီလက်ရှိအနေထားရManchester City တို့ Liverpool နဲ့ကစားခဲ့တဲ့ performance ကိုကြည့်ရင်ကျွန်တော်တို့အနေနဲ့ Arsenal ကဖင်ပိတ်ကန်တယ်လို့ပြောကောင်းပြောနိုင်ပေမဲ့ဒါဟာသူ့အသင်းပြောပြကျွန်တော်ပြောထားလို့ပေါ့ Mikel Arteta အနေနဲ့သူ့အသင်းကိုရောက်တဲ့အခါမှာနောက်တိုင်းကြီးကဘီလီယံကြီးဖြစ်နေတာအဲ့ဘီလီယံဖြစ်တဲ့အသင်းကို okay let me sort it out defense ဆိုတဲ့ပုံစံနဲ့သူ first sort it out defense Thomas Partey ပါလာပြီးဒုတိယပွဲမှာကြည့်လို့ရပြီသူ 4-3-3 ပြောင်းမလားဒါမှမဟုတ်ရှင် Thomas Partey ပါလာတဲ့ပုံစံနဲ့ဘယ်လိုသွားမလဲ Partey ကလည်းအခုဒီနေ့ကစားရတဲ့ minute ကလည်းနည်းတဲ့ခါမှာအရန်ကြီးချက်လို့ဖို့ခတ်တယ်လို့ဒီလိုပဲပြောစရာတော့လိုသေးတယ်ဒါပေမဲ့ဘယ်လိုပြောမလဲလက်ရှိနေထားရ Arsenal မှာတိုးတက်မှုအရေးအယောင်လေးတော့ရှိတယ်ဒါဘာကြောင့်လဲဆိုတော့ City ကိုအဝေးကွင်းမှာသူတို့က chance create လုပ်နိုင်တယ်လို့သူတို့ကိုယ်တိုင်လည်းအကျိတ်နဲ့လုပ်နိုင်တယ်ဗျအခုလောဆယ်ကြည့်လိုက်ဗျကျွန်တော်တို့သူ့ရဲ့ static ကိုကြည့်လို့ရှိရင် Arsenal အသင်းရဲ့ static ကဒီ City အနေနဲ့ပွဲမှာဆိုရင်အခုဒီ static ကအမှန်တိုင်းပြောရင်
အာဆနယ်အသင်းကဒီပွဲမှာဒီ City ကိုသူတို့ကစားတဲ့ static မှာဆိုရင်ဒီအကျိတ်နဲ့ကစားခဲ့ပေမဲ့သူတို့အနေနဲ့အမှန်တမ်းပြောရင် City ကတော့အမှန်တမ်းပဲ great champion အသင်းတစ်သင်းပါ Guardiola ရဲ့အသင်းကိုဘယ်တော့မှ estimate လုပ်လို့မရဘူးဒါကြောင့် Mikel Arteta ပြောတာဘယ်တော့ခါမှ estimate လို့မရ Man City ဆိုကြည့်ဗျာသူတို့ဘက်မှာအဝါကတ်၄ကတ်တောင်ရှိတယ် Arsenal က Thomas Partey ကနောက်ဆုံးမှာဝင်ကြမှာအဝါဒါဟာဘာလဲဆိုတော့ဒီ Mikel Arteta ရဲ့ discipline ကအရန်ကောင်းတယ် one moment let of concentrate နော် lack of concentrate ဖြစ်သွားတာတစ်ချက်လေးအာယုံစူးစိုက်မှုနည်းသွားတဲ့အပိုင်းကနေသူတို့ပေးလိုက်ရတာလွဲတပွဲလုံးမှာသူတို့အားလောက်ကြီးဆိုးဆိုးဝါးကြီးဒီနေရာစုံမှာ50-50နေရာထဲမှာသူတို့မညံ့ခဲ့ဘူးဒီကိုသွင်းခွင့်များ City က shot on target 5ချိန်မှာ Arsenal က3ချိန်ရတယ် shot off target မှာ6ချိန် position ကတော့ City ကတော့ထုံးစံတိုင်း as usual ပဲ59-41ပါပြောချင်တာက Arteta အားနည်းမှုတွေရှိတာတော့မှန်တယ်ဒါပေမဲ့တဖြည်းဖြည်းနဲ့သူ့တင်ဟာကျွန်တော်တို့ပြောလို့လိုချင်တဲ့ပန်းတိုင်ကိုရောက်ဖို့ကချက်ချင်းရောက်နိုင်တယ်မလို့ဘူး City လက်ဒီသင်းကိုချက်ချင်းတိဆောက်ထားတာမဟုတ်တဲ့အတွက်ကြောင့်လိုအပ်ချက်တော့ရှိတယ်ဒါပေမဲ့ Guardiola ပြောင်းသွားတာကအရင်တုန်းကလိုတိုက်စစ်တဲ့အတကုံဖွင့်ပြီးတော့ဂိုးတွေအများကြီးသွင်းတဲ့ City မဟုတ်ဘဲနဲ့ ugly win တွေကိုလည်းသူလိုချင်တဲ့ပုံစံမျိုးပြောင်းလဲလာတာကိုတွေ့ရတာပါ Arteta ဘက်ကတော့သုံးမှတ်မရပေမဲ့ Manchester City ဘက်ကဒီပွဲဟာ must win game ဖြစ်နေတယ်တကယ်လို့ Premier League Champion သာသူတို့လိုချင်ရင်ဒါ must win game ပဲဆိုတော့သူတို့အလုပ်ကိုလုပ်ပြီး job done ဖြစ်သွားတယ်ဆိုတော့ City မှာ positive ကဒီ Bernardo Silva Ruben Dias Kai Walker ဂိုးသမားတော့ Ederson နောက်အဓိကကတော့ Sergio Aguero ပြန်ကစားနေတာ Arsenal က positive ကတော့အမှန်တိုင်းပြောရင်ဗျာဒီဘယ်လိုပြောမလဲဒီအခုသွားတဲ့ထဲမှာဒီသူတို့ကစားတဲ့ခံစစ်ပိုင်းက Gabriel positive ဖြစ်တယ်ကိုသမားဘန်လွန်နာကတိတ်ပြောစရာမလိုဘူးဒီကြားထဲမှာ David Luiz လည်းအရင်ကြီးမညံ့ခဲ့ဘူးဗျာမညံ့ခဲ့လို့ wing back တွေလည်းမဆိုးလာဘူးဒါပေမဲ့ဘယ်လိုပြောမလဲဒီအားလုံးအတွက်အရေးပါတာကအနိုင်ဂိုးပဲအနိုင်ဂိုးမသွင်းနိုင်သူတို့ရှုံးသွားတာပါဘာပဲဖြစ်ပါ Manchester City အတွက်တော့ထိုက်တန်တဲ့နိုင်ပွဲဖြစ်ပြီးတော့ Mikel Arteta အတွက်လည်းစိတ်ပြက်စရာရှုံးပွဲမဟုတ်ခဲ့ပါဘူးဒါပေမဲ့ကိုယ့်ထက်အင်အားကွာတဲ့အခါမှာအတိုင်းအတာတစ်ခုတည်းဆိုရှုံးမှာပဲဒါကတော့အရှုံးကနေသူက step by step သွားမှာပဲပြီးခဲ့နှစ်က3ဂိုးနဲ့ဂိုးပြတ်ရှုံးတာတွေကို gap ကို close တော့လုံနိုင်ပြီဒါပေမဲ့လိုချင်တဲ့အမှတ်တော့မရသေးဘူးစောင့်ကြည့်အောင်မယ်တိုးတက်မှုအရေးအယောင်တွေတော့ရှိနေပြီဆိုတော့ပရိသတ်တွေကရောဘယ်လိုမျိုးမြင်လဲကျွန်တော်မျိုးရောမြင်ကြရလားကျွန်တော်လိုအကောင်းရောမြင်ရလားအဆိုးပဲမြင်နေကြတာများတယ်ဗျအခုလောဆယ်မှာဘာဖြစ်ပါဒါ Manchester City နဲ့ Arsenal အသင်းရဲ့အကြောင်းနဲ့ဒီ Manchester City ပြောင်းလဲလာတဲ့ view ဟာတွေပြောင်း Arsenal အသင်းကလည်းသူ့ရဲ့ဒီ niche ကို stick လုပ်နေတဲ့အကြောင်းတွေကိုပဲဆက်ပြီးပြောခဲ့တာပါကိုမမလည်းဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီနေ့စီစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်တော့